ကိုဒါပရဆိုဗီမှာတေပေါ်ဆိုဒေါပလတ်ဇွေဝေတာရတီတော်ညမွဆုမြရဲ့အီဆောနိဟီဒလေမေလျာဟီခုလိုရော့ကေမွခွေရဲ့ဖူးဥပတီဝနိညပေဒီနီရူပဆေကီဒီနီတိုဟေမာပေခါချက်တစနိကပါဟီနီလူဖုညစင်ငီနီဒီဟေခွေရဲ့နော်အီနီနာဒရွေရညဒေလျောချာနီတိုရော့ပေဒီနီရူပဆေကေမွခွေဟေတာနီဖုညရော့ရေဒီနီရူပဆေရဲ့ရူတိုရော့လေခါချက်ဒိုစနိပေရဲ့ခွေချက်ဇော်ချာနီနာလီမနာမအနီတိုမွဆုမြဟေဒီ ဘီဟေခုအခုရဲ့အစောရနီနာဟီရဲ့ဒန်ယေရီနာရှေရှနာခေညပါရော့ကေမခွေရဲ့မေပလိုပြနိကညေရီရှင်ရဲ့ဟေခုဥပတိတရှောရှာအေရော့ဘေဒီနီရူပဆေလူဆိုတစီယေညဟေလူတာနီဒူ ဒါခေပညကီဒီနီရူပဆေရတုဟေမာပေခါချက်တရာနိပါနာမေဖရိုနီကတျဟီယေပါစင်ငီနီဒူဂလာဒီဥရေကိုတေနမ်လေကိုလောကကိုနမ်လေလားဆိုတော့သူတို့ကမြေမကာတောက်တူလေသမားရဲ့မြေမကာဒီမီယာငါတို့မြေဒီမီကရွာမြေဖြစ်တယ်ကျွန်တော်တို့ဒီမြေပေါ်မှာကျွန်တော်လူလာနေလို့ရတယ်ဆိုတော့သူမျိုးကသူတို့စိတ်ထဲမှာဆွဲထားတာဒါငင်းလို့မရအောင်ဆိုတော့သူတို့အိဆောက်ပလာ ကီခရိုမီနီကဖူငီရီရှင်ရဲ့ဟေခူဥပတိတရှုတရှောင်းနင်းရတုဟေမာကျတရာနီကပါဟေအူနီဖူညမနာမာယင်းရအတာတူတာပဲနာဘီမြေရှာဖို့စီတီအူနီခါလေးရတုဟေဒူကျွန်တော်တို့တိုင်းသားဒေသတွေဖက်မှာဒီဟာမျိုးလောက်ဖို့အရေးယူမယ်ဘာညာလောက်မယ်ဆိုတော့ကျွန်တော်တို့တိုင်းသားကလူတွေကထောက်ထားမှာတနေဖို့ရှိတော့တယ်မဖြစ်ဆိုရှောင်းမြေဖြစ်တဲ့အတွက်ကြောင့်လူကြီးကသိုးလာတယ်လူကြီးကသိုးလာနေနေရလဲလူလာတယ်နေနေရလ